ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင်ကြောင်းတစေတစောင်းအပိုင်း22တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင်ကြောင်းတစေတစောင်းဘဝဖြောင်ကြောင်းတစေတစောင်းလို့အမိနဲ့ပြောပြောလာတာဖမုန်တို့ဘဝမှာတွေ့ခဲ့ကြုံခဲ့တာဒီမှာဖမုန်တို့တွေ့ခဲ့ကြုံခဲ့တာတွေရှိသလိုနားထောင်တဲ့သူတွေလည်းတွေ့ခဲ့ကြုံခဲ့တာတွေအများကြီးပါပဲအဲ့ဒီတွေ့ကြုံရတဲ့ပုံမှာမူတည်ပြီးတော့အဲ့ဒီအတွေ့အကြုံနဲ့ကောင်းတာတွေဘာတွေဆက်လုပ်ဖြစ်သလဲမကောင်းတာတွေကိုဘယ်လိုရှောင်ပြစ်သလဲဒါမှမဟုတ်ရင်ကောင်းတာမကောင်းတာတော့မခွဲခြားပဲနဲ့ဒီလိုပဲဆက်သွားကြသလားဘဝလမ်းကြောင်းကိုဖြောင်းအောင်ဆက်သွားသလားဘဝလမ်းကြောင်းကိုလက်ပတ်ကြွေးကောက်ပြီးတော့ပဲလုံနေကြသလားလို့အဲ့ဒါလေးစဉ်းစားမိကြအောင်ပြုတ်ပြီးတဲ့တဘောပါဘုံလို့ဘဝမှာငါဖြစ်ချင်တာဒီအသက်ရွယ်ကြီးလာရင်ငါဖြစ်ချင်တာဒီငါလှုပ်ချင်တာလေစံဒီအဖြစ်အဲ့လိုတွေရှိခဲ့တာအဲ့လိုလှုပ်ချင်တာဖြစ်ချင်တာတွေရှိတဲ့နေရာမှာကို့အတွက်ကိုလှုပ်ချင်ဖြစ်ချင်တာရှိသလိုကို့ပတ်ဝန်းကျင်အတွက်လည်းကိုလှုပ်ချင်ဖြစ်ချင်တာတွေရှိတယ်ကို့ရက်ကို့ရအတွက်လည်းကိုလှုပ်ချင်ဖြစ်ချင်တာတွေရှိတယ်ကို့အတွက်ကိုတော့လှုပ်ချင်ဖြစ်ချင်တာဟာရခိုင်နှုန်းတော်တော်များများအောင်မက်မကအောင်ထိကို့တူးတယောက်တည်းအတွက်ဖြစ်ချင်တာတွေတော့ဖြစ်အောင်လှုပ်ခက်နိုင်ပါတယ်ပြောင်းလောက်ခက်နိုင်တယ်။ရာနှုံးပြေတော့မရလေးဘူးပေါ့လေ။ကို့အဖေအမေညီကိုမတော်မဆူမျိုးသားချင်းတွေအတွက်ကို့ပတ်ဝန်းကျင်အတွက်ကြားတော့ရာခိုင်နှုန်းတော်တော်များများဖြစ်အောင်မလုပ်နိုင်တာတွေများဒါလည်းကို့တယောက်တည်းမှမဟုတ်ပဲကို့ညီကိုမတော်မတွေအတွက်ကို့ဆွေမျိုးသားချင်းတွေအတွက်ဖြစ်အောင်လုပ်ပေးခြင်းနဲ့ဆန္ဒရှိတဲ့ဟာတွေဟာမဖြစ်ကြတာတွေလည်းရှိတယ်။ပုံဖော်လို့မရဘူး။တချို့ကိစ္စတွေကကို့အတွေ့အကြုံနဲ့သူတို့အတွေ့အကြုံနဲ့တူမှာမဟုတ်ဘူး။ကို့အတွေ့အကြုံနဲ့သူတို့အတွေ့အကြုံနဲ့တူအောင်တော့ကို့ခံစားတယ်လို့သူတို့ခံစားမှာမဟုတ်ဘူး။ကို့ခံစားခြင်းနဲ့သူတို့ခံစားခြင်းနဲ့တူအောင်တော့သူတို့စွမ်းတယ်လို့ကို့စွမ်းမှာမဟုတ်တယ်လို့ကို့စွမ်းတယ်လို့လည်းသူတို့စွမ်းမှာမဟုတ်ဘူး။အဲ့လိုတော့မြင်ပါတယ်မြင်ပါတယ်ဘုံတို့ပြီးကြတဲ့၄နှစ်လောက်ကရထဲရွာထဲမှာညီကိုမောင်နှမတွေကို့အကူတွေအမတွေဝန်ကွဲတွေကိုကတက်60ကျော်တည်းရှိတာဘာကြီးဘာတွေတွေကလည်းနည်းနည်းပဲကျန်တော့တယ်တက်ကြီး80 80တည်းအဲ့ဒါနဲ့ရော့ွယ်လို့ငွေရေးကြီးထွန်းနိုင်တော့ကိုထုတ်ပေးတယ်ထုတ်ပြီးတော့ဒါလေးတွေလောက်ကြအောင်ဘာလို့ခိုင်းအောင်ဆိုတော့အသက်ကြီးတဲ့သူကိုငယ်တဲ့သူကကတော့60ကျော်တွေကို80ကျော်တွေကပါထိုင်ပြီးကတော့ကြ80ကျော်တွေကို60ကျော်တွေကပါထိုင်ပြီးကတော့ကြ60ကျော်တွေကို50ကျော်တွေကပါထိုင်ပြီးကတော့အဲ့လိုပွဲလုပ်တယ်ငယ်ကလေးကအဲ့ဒါလေးကလှုပ်ချင်တာတနည်းပဲလှုပ်လိုက်ပါတယ်သူတို့စက်မလှုပ်ကြဘူးလှုပ်ရင်လည်းကိုကတဆွေတစ်မျိုးလုံးကျွေးပါအလုံးစုံကုန်ပါ15သိန်းသိန်း20ကြောပစ္စည်းဝယ်တာနဲ့သိန်း20 30ပါပဲ40ကိုထုတ်ပေးတယ်သူတို့ကထအားရပါရလှုပ်ချင်သိမရှိဘာဖြစ်လို့တော့ဘုံဘုံကဒီလိုလှုပ်ချင်တာဖြစ်ချင်တာလဲဆိုတော့သူ့အမျိုးသူ့အုပ်စုသူ့ဆွေသူ့မျိုးမှာလူမျိုးဘာသာမှာယဉ်ကျေးမှုကိုယ့်နိုင်ငံနဲ့ကိုယ့်လူမျိုးဘာသာယဉ်ကျေးမှုရှိတယ်လို့ကိုယ့်ဆွေမျိုးသားချင်းနေမှာလဲကိုယ့်ဟာကိုယ်ယဉ်ကျေးမှုရှိတယ်ဖုံဖုံတို့ရဲ့အဖိုးအဖွာဘိုးဘေးဘီဘင်ကအဆက်ဆက်ယဉ်ကျေးမှုတွေရှိတယ်ကို့ဆွေမျိုးသားချင်းရဲ့ယဉ်ကျေးမှုကို့ပိုင်ယဉ်ကျေးမှုအဲ့ဒါနဲ့ပတ်သက်ပြီးတော့ပြောပြခြင်းလားစိတ်ထဲမှာငါဒီအမျိုးထဲမှာလူဖြစ်ရတာတော်တော်ဂုံယူတယ်ဆိုတာဒီဖြစ်ဖူးတဲ့ကိစ္စ
ဖုံဖုံတို့မှာသကိုင်းတောင်ယုတ်ကဆရာတော်တန်ဃာတော်တွေကိုကိုယ်ခွေကြည်ညိုမိကိုအားထားတယ်။ဆွေမျိုးဖုံကြီးကသကိုင်းရေဦးတိုက်တဲ့မှာဦးစင်ကောဆိုတဲ့အဖေကြီးဖုံကြီးရှိတယ်။တက်90ကျော်မှလွန်လွန်မူတာ။ဟိုးဆွန်ကြိုက်ရွာမှာဘကအကြောင်းကြီးဖွင့်ပြီးရှင်းကြတဲ့ဘကအကြောင်းကြီးတော့လေတန်းကြောင်းအဲ့ဒါကိုစီမံအုပ်ချုပ်တဲ့ဘာကြီးဖုံကြီးလို့ခေါ်တာပေါ့လေ။အမှန်တော့အဖေတို့အမေတို့ခေါ်တဲ့အဖို့ဦးလေးဦးကြီးဘာကြီးဘာတွေတွေခေါ်တယ်ဘာကြီးဖုံကြီးဖုံမုံတို့အတွက်ကတော့ဒါအဖေကြီးဖုံကြီးအဖိုးဖုံကြီးပေါ့ဆွန်ချက်ဖုံမုံကြီးဆိုတာရှိတယ်အဲ့ဒီရှစ်တန်းဆွန်ချက်ကျောင်းကလည်းအောင်ချက်တအားကောင်းတယ်စီကံလည်းတအားရှိတယ်ကျောင်းသားတွေကိုချိန်တလုံးနဲ့ပဲစောင့်ရှောက်တယ်လို့ပြောတာဖုံမုံကြီးဆိုချစ်လဲချစ်ကြတယ်ဘာကြီးအဲ့ဘာကြီးဖုံကြီးဆိုဆွန်ချက်ကဖုံမုံကြီးဆိုလေးလဲလေးစားကြအဲ့တရွာလုံးကလည်းလေးစားကြဖုံဖုံတို့ရဲ့အဖိုးလို့ပြောတာပေါ့အမျိုးပေါ့ဖြစ်ပုံကတလို့ဖြစ်ပုံကတလို့စိတ်ထဲမှာဟိုငါဒီအမျိုးမှာတလို့အမျိုးထဲမှာလူဖြစ်ရတာဝန်တာတယ်ဆိုတာဒီရက်ကလေးတော်မအောင်ဘုရားဆိုတာရှိတယ်နှစ်ပေါင်းတရားပြည့်တော့မယ်ဘုရားပွဲချင်းပါအဲ့ထဲမှာကစကိုင်းတောင်ရိုးကိုစောင့်ရှောက်တဲ့နတ်ကြီးကတတ်တရက်ဒီရွာတွေကိုစောင့်ရှောက်တဲ့နတ်ကြီးကနတ်ကိုကြီးအဲ့ဒီဘုရားတည်ကြရပါအုတ်တိုက်ကြီးရုပ်ထုကတော့သေးသေးလေးပါရွှေတွေရချထားတာဤနဂနာပွေကြနဂနာပေးကြတယ်အဲ့ဒီထဲမှာနဂနာပေးကြအဲ့ဒီတော့မတ်မိသေးတယ်စာကျက်နေတာပါပဲဒီခုနကရှစ်တန်းစာကျက်နေတဲ့အချိန်နဂနာလည်းတီးတဲ့အတိုင်းပဲတတုံးတုံးဟိုကသူသူဆိုင်နဲ့သူတီးပြီးသူကကြခုံရတာဘဘကြီးနဲ့ဘဘလေးရံဖြစ်လို့တယ်ဘဘကြီးနဲ့ဘဘလေးရံဖြစ်လို့တယ်ခမဲတော်ကြီးအဖေ့ရဲ့အကိုကြီးခမဲတော်ကြီးအဖေ့ရဲ့အကိုအရင်အကြီးဆုံးရဲ့ဘဘကြီးခမဲတော်ကြီးရဲ့အဖေ့ရဲ့အကိုဝန်းခွဲတဝန်းခွဲရံဖြစ်လို့တယ်ဟာလူကြီးတွေရံဖြစ်တယ်ဆိုတော့ကလေးတွေကလန့်တော့ဟာဘလို့တွေဖြစ်ကုန်ကြတာတော့ဆိုတော့ဟောပြီးသွားပြီပြီးသွားပြီတဲ့နောက်နေ့ကျတော့ဘသူကဘသူကိုတိုင်ပြီးဘလို့သိတယ်မသိဘူးဘာကြီးဖုန်ကြီးဆွန်ချက်ကဖုန်မုန်ကြီးကလာခဲ့အဲ့ဒီနှကောင်လုံးကိုခေါ်တာဖုံမုံတို့ပြောရင်ဒီအသက်50 60အရွယ်တွေကိုခေါ်တာခေါ်ပြီးတော့မှဖုံမုံကြီးကအဲ့ဒီမှာဒီကသွားရတာရိုးရိုးမသွားဘူးငယ်တဲ့သူကကရဝဲယူသွားကရဝဲယူသွားပြီးတော့ဟိုရောက်တော့စီမံဆိုဘလို့ဆုံးဖြတ်ချက်ချအဲဖြစ်ပုံကဒီလိုနဂနာပွဲမှာဘဘလေးဆိုတာကသူကရတော့စမ်းခွာတာမပါဘဘကြီးကတော့အမြဲတမ်းလို့တော့တောက်ပြီးတော့အဲ့ဒီနဂနာပွဲထဲမှာဝင်ပါနေတယ်ပေါ့လေဘေးကိုရန်လုံနေတယ်ပေါ့လေဒါတဆင်ကြဖို့ကိုယ်တိုင်မမြင်ရပါဘူးအဲ့ဒါနဲ့ဘဘလေးကဝင်တားတာဘဘလေးကစိတ်ဆက်ဝင်တားတော့ဟိုကမိုးယူပြီးရန်တော့ဘဘလေးကစိတ်ဆက်တယ်လို့စိတ်တိုးတယ်ဆိုထိုးချတယ်ထိုးလိုက်တော့ညီကိုနှစ်ယောက်ထိုးပြီပေါ့50ကျော်လေး60 50ကျော်ပဲထားပါထိုးကြအဲ့ဒီပြဿနာဘလောက်ကြီးတော့တယ်ဆိုဟိုကနေခေါ်လာတွဲရတယ်ဖုံဖုံတို့စီနေဆိုခုနှစ်မိုင်လောက်ဝေးတယ်တွဲရတယ်လဲနေမင်းလဲနေတွားကြဟိုကြတော့သိချင်တာပေါ့ဖုံဖုံကအဲ့လိုဆက်စုတာပဲပြောမလားမလို့အဲ့လိုလေးတွေကြရင်တအားသိချင်ဟာဘာကြီးဖုံကြီးဘလို့ဆုံးဖြတ်မလဲဘာကြီးဖုံကြီးဘလို့ဆုံးဖြတ်မလဲဖီးဖုံကြီးပေါ့ဟိုမှန်ကြတော့ရောက်တာနဲ့ဖြစ်ရင်းကိစ္စဒါအကုန်သိပေါ့သိကုန်တဲ့အတွက်အရက်တောက်ပြီးရမ်းတဲ့သူကိုရိုက်တာအရက်တောက်ပြီးရမ်းတဲ့ဘဘကြီးကိုလုပ်ငန်းအရာစီမံချက်ချတာဒီကိစ္စအရာစီမံချက်ချတာဘဘကြီးကိုရိုက်ဒီရွေကြီးကိုချိန်ကြီးနဲ့ရိုက်တာဘယ်နှချက်ဆိုတာတော့မသိဘူးအငယ်ကမားလာဆိုတော့ကို့အကူအဲ့လိုမူးနေတာပွဲထဲမှာမလို့ရှက်လို့တားတဲ့အတွက်ငယ်မမတကယ်မူးပြီးတော့ဖြစ်နေတဲ့သူအဲ့ဒါရိုက်တာဘိုင်ဖုန်ကြီးကရိုက်တာနောက်ကြမှာကြားတာနောက်တစ်ခါကျတော့အဲ့ဒါပြီးသွားတော့မှအငဲကိုပြန်ရိုက်ဘာလို့ရိုက်တာလဲဆိုအငဲကျတော့အပြစ်ကကြီးတယ်ရိုက်ရုံနဲ့မကဘူးကတော်ပွဲနဲ့ပါဘိုင်ဖုန်ကြီးရှေ့မှာအကိုထိုင်ကတော့ကခုပြောရင်ကိုယ်စိတ်ထဲမှာအဲ့ဒါလေးကိုအရသာရှိမာရမန္နာကတပိုင်းယဉ်ကျေးမှုကိုစောင့်ရှောက်မှာကတပိုင်း
မာရမန္နာတဲ့ဘိုင်းမျိုးရိုးစင်လာ ਉ ထိမ့်သိမ့်ရမှာကတပိုင်းအဲ့ဒါရိုက်တယ်နှစ်ယောက်လုံးပေါ့အဲ့တော့အငဲကိုလည်းရိုက်တယ်အကြီးကိုလည်းရိုက်တယ်ရိုက်တဲ့နဲ့အားလျော်စွာရိုက်တယ်ဟိုကအငဲသားရဲ့သားနဲ့မူးယူပြီးဆိုးနေတဲ့အတွက်ကိုရိုက်တာတပိုင်းဟိုကအငဲကအကြီးကိုပြန်ထိုးလို့တပိုင်းဒါပေမဲ့အငဲကကြော်ပွဲနဲ့ကြော်ရတယ်ရှိတော့ကအဖိုးဖွားတွေတော့အဲ့လိုမျိုးကြီးတဲ့သူတွေကိုငယ်တဲ့သူတွေကကတော့တဲ့ထုံတန်းစင်မှာရှိတယ်။နောက်ဆုံးကြီးတဲ့သူတွေကစကန်းဝိုင်းမှာဘာမှအီးပြောပြောအငယ်တွေကငိန်နာထောင်။ငိန်နာထောင်လို့သူပြီးပြီဆိုမှအဲ့ဒီကိစ္စကအဲ့ဒီခံမှတခန်းရပြီးတော့သူပြီးပြီဆိုတော့မှကိုမကြည်နဲ့သဘောမကျရင်သူ့ထက်ကြီးတဲ့သူတိုင်ရတယ်။သူ့ကိုတော့ပြန်ပြောပိုင်ခွင့်ပြန်လုပ်ပိုင်ခွင့်မရှိဘူး။သူ့ထက်ကြီးတဲ့သူတိုင်ရတယ်အခုကဘဘကြီးဆိုတာကတို့အဲ့ဒီသောတာပန်မှာဆူတဲ့မျိုးတွေမှာအဲ့ဒီချိန်မှာသူကြီးဆုံးသူ့ထက်တိုင်ဆရာမရှိတော့ဟိုးထီသွားတိုင်ရော။အော်အဲ့ဒီမှာစဉ်းစားကြည့်တယ်။ငါတို့မျိုးရိုးကုံတွေဒါလေးထိမ့်မှကောင်းတယ်။ငါတို့မျိုးရိုးကုံတွေဒါလေးထိမ့်မှကောင်း။စီစဉ်ပေးတယ်အဲ့လိုကြောကြဘူး။တနစ်ပဲဖြစ်လိုက်တယ်မဖြစ်ကြရှာ။ဒါမြင့်မျိုးရိုးကုံကိုမျိုးရိုးကထိအောင်လုပ်တာမင်းမစွမ်းနိုင်ဘူးဆိုတော့ကိုကိုကိုရောဆိုကိုကိုကိုရောစွမ်းနိုင်ဘယ်တော့မှအတ္တသိက္ခာဂုံဝါကြီးတဲ့သူကိုထက်ကြီးတဲ့သူတော့ကိုအကူဝန်းခွဲတယ်မိသားစုမှာတော့ကိုအကြီးဆုံးအရင်ထဲမှာတော့ကျန်တာကအကူဝန်းခွဲအမဝန်းခွဲတယ်ရှိတယ်သူတို့မှမှန်းသိတယ်သူတို့အစင်မပြေမပြေမှန်းသိတယ်ဒါပေမဲ့အဲ့ဒီဘာကြီးဖုံကြီးဆွန့်ချက်ဖုံမုံကြီးလှုပ်ပြလိုက်တဲ့ဟာကိုတက်တလုံးဆွဲတဲ့အတွက်ဘယ်တော့မှအကြီးတွေကိုမပြောဖြစ်ပြောပြရင်လည်းသူအေးအေးဆေးဆေးနေမှာစိတ်လူလက်ရလက်ခံနိုင်တဲ့အချိန်တော့မှရှင်းပြတာဒါမှမဟုတ်သူ့တဲ့ကြီးတဲ့သူကိုသွားပြောတာဂုံတိုက်တာမဟုတ်ဘုံမုံတို့မှာအဲ့ဒီမျိုးရိုးဂုံလေးရှိတယ်သူများမထိန်ထိန်ထိန်ကိုထိန်မယ်သူများမထိန်ထိန်ထိန်ကိုထိန်မယ်အဲ့ဒီမျိုးရိုးဂုံလေးကိုလက်ကင်ထားလိုက်တော့ဘသူကျေးဇူးများလဲကိုကျေးဇူးများတာပဲဘသူအကျိုးရှိလဲကိုအကျိုးရှိတာပဲဒါနဲ့မိမိကရောဒီအကြောင်းအရာကိုကြည့်ပြီးတော့ဟဲ့အကုလုံးထိနေအောင်ငါဘာလို့မလုံနိုင်တယ်လဲငါဖြင်းသေးလို့ပဲကိုဖြင်းသေးလို့ဘာဖြစ်လို့လဲလို့မေးရင်ငါသာဆိုရင်ဘဘကြီးနေရာဝင်ကြည့်ငါသာဆိုရင်ဘဘလေးနေရာဝင်ကြည့်ဘဘကြီးနေရာမျိုးငါမူးမလားယူးမလားအကိုကြီးတယောက်အမိနဲ့ဝါဒနာဘာဟုတ်ပြီဘဘလေးနေရာမျိုးကို့ထက်အကိုအကြီးတွေတခုခုလွဲချော်နေကိုပြောမလားအဲ့ဒါကတော့မပြောဘဲမနေနိုင်ပြောကိုပြောမှာပြောကိုပြောမှာပြောရင်ရောသူ့လိုစိတ်လိုက်မှန်မှန်နဲ့ပြောမလားဆိုတော့အဲ့လိုတော့မပြောဘူးအဲ့လိုတော့မပြောဒါမြင်အဲ့လိုဆိုရင်ဘသူမားတာလဲလို့ဒီနှစ်ယောက်လုံးကိစ္စကိုမေးရင်ဘဘကြီးမားဖို့မားနေရတစ်မျိုးဘဘလေးမားဖို့မားနေကတမျိုးသွားတွေ့ဘဘကြီးမားဖို့မားနီးကသူ့အကျင့်စရိုက်ကြီးကိုကမူးပြီးရမ်းတဲ့အကျင့်ကမကောင်းလို့မားဘဘလေးမားဖို့မားနီးကတော့စိတ်ကောင်းစေတနာကောင်းရှိရတဲ့ကိုလှုပ်တဲ့အလုတ်ကိုအရေးချင်းပြည့်အောင်မစွမ်းဆောင်နိုင်လို့မားတာသူသာပြောတတ်မယ်ဆိုတတ်မယ်စိတ်အေးမယ်အိုးအေးအေးဆေးဆေးနဲ့ပြောတတ်ဆိုတတ်မယ်ဆိုရင်သူအမားမရှိအဲ့ဒီအရွယ်ကလေးကအဲ့ဒီအသည်လေးဟာလေဩလူကြီးတွေလည်းနှမျိုးမားတတ်ပါလားကိုအချင်းစရိုက်ဝါသနာကိုကမကောင်းလို့မှားတာလေရှိတယ်ဒါမှမဟုတ်ရင်ကိုလှုပ်တဲ့အလုပ်ကိုအရေးချင်းမပြည့်လို့ကိုပြောတဲ့အပြုတ်ကိုအရေးချင်းမပြည့်လို့ကိုစိတ်ကူးတဲ့စိတ်ကူးစေတနာကောင်းပေမဲ့လှုပ်တတ်ကြင်တတ်ကြွန့်ကျင်မှုမရှိလို့မှားတာပါလားလို့နှမျိုးသွားတွေ့နှမျိုးသွားတွေ့တော့ငါဆိုရင်ဘယ်အမားကိုတော့ခွင့်လွတ်လို့ရမလဲဆိုရင်ဘယ်အမားမှခွင့်လွတ်လို့မရဘယ်အမားမှလည်းကိုယ်အဖြစ်မခံနိုင်ဘူး။ဒါမြင့်မကောင်းတဲ့အချင်းကြောင့်မားတာရဲ့အရေးအချင်းမပြည့်လို့မားတာရဲ့ဆိုရင်ကိုယ်ဘယ်အမားကိုပုံမဖြစ်အောင်ကြိုးစားမလဲ။အဲ့ဒါလေးငေကလေးကပေါ်လာတာ။ငေကလေးကပေါ်လာတယ်။အာဓမ္မဒုဒ္ဒအရှင်စေကိဏဒီလိုလေးဒီလိုလေးပြောနိုင်ဆိုနိုင်ပြောတတ်ဆိုတတ်နည်းနည်းပေါ့လေ။အဲ့လိုလေးဖြစ်လာတယ်ဆိုတာအဲ့ဒီဘဘကြီးတို့အဲ့ဒီဘဘလေးတို့ကျေးဇူးတွေပါတယ်။အဲ့ဆုံးချက်ပါကြီးဖုန်ကြီးလို့ခေါ်တဲ့ဖုန်မုန်ကြီးကျေးဇူးလေပါတဲ့အဲ့ဒီဘဝမှာကြုံလာတဲ့အဲ့ဒီဘာကြီးပါလေးဘဘကြီးနဲ့ဘဘလေးရံဖြစ်တဲ့ဘဝ
မာတစည်းတစောင်းလေးတွေးလိုက်ရသေးတာကိုတစည်းတစောင်းတွေးလိုက်ရလေးအကြောင်းပြုပြီးတော့လေပါကိုကိုကိုရှက်တယ်ကိုလုံးမဲ့အလုတ်ကိုအရေးအချင်းမမီပဲနဲ့မားတာမျိုးမလုပ်ဘူးပေါ့ကိုပြောတဲ့အပြောကိုအရေးအချင်းမမီပဲနဲ့မားပြောတာမျိုးမပြောဘူးပေါ့ဒါဖြင့်ကိုဘာလဲကိုကကိုအရေးချင်းဖြစ်ရမယ်ကိုအရေးချင်းကိုဖြစ်ရမယ်ဘာဘာလေးအနေနဲ့ဘာဘာကြီးနေရာမျိုးကိုဝင်ပြောလို့ရမရသိဟာသူလက်ခံနိုင်လက်ခံနိုင်ကတပိုင်းကိုပြောပုံပြောနေတက်ဖို့ဟာတပိုင်းလို့သွားတွေ့ဟိုမကောင်းတဲ့အကျင့်စရိုက်ကြောင့်မားတာမျိုးကတော့ဟိုတခြားကိစ္စတွေကြုံကြတဲ့ကိုကလက်မခံနိုင်ပါဘူးလက်မခံနိုင်ပါဘူးအဲ့ဒါတွေရတော့ဒီဘက်တစ်ဖက်ကဖြစ်နိုင်တာကတော့ကို့အရေးအချင်းအားနေလို့မားတဲ့အမားမျိုးတွေကြုံညာရများသောအဖြစ်ကြုံညာရတဲ့လောကကြီးထဲမှာငါတော့အဖြစ်မခံဘူးကိုယ့်ရည်ချင်းပြည့်အောင်ဖြည့်မယ်ကိုယ့်ရည်ချင်းပြည့်အောင်ဖြည့်မယ်လို့အဲ့လိုပဲတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းနဲ့အဲ့ဒီဘဝဘေးအတိအဲ့ဒီအတွေ့အကြုံလေးကပဲမိမိကိုအထောက်အကူပြုခဲ့တာပါမိမိအတွက်အလွန်အကျိုးရှိပါဟိုခါတိုင်းပြောခဲ့တာကတော့ဟိုဘုရားရှင်ကိုရောမြတ်ကြီးရဲ့အကြောင်းဘုရားတရားတန်ခါနဲ့ဆက်အပ်ပြီးတော့ဒီအကြောင်းတွေကိုရှင်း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 ပြောလာပါတယ်အခုနောက်ပိုင်းကျတော့လောကလူတွေကိုရှင်းရှင်းပြီးတော့တွေးတတ်အောင်ပြောပြပါမိမိတို့ဟောအဲ့ဒီအမားတစ်ခုမှဘယ်အမားရှိနေကြလဲရှိတဲ့အမားကိုမရှိအောင်လုပ်ပေါ့ဒါပေမဲ့နှစ်ခုလုံးရှိနေရောဘယ်ဟာကိုအရေးတကြီးရှောင်ရမလဲနှစ်ခုလုံးရှောင်တဲ့အထက်မှာဟိုအကျင့်ကတော့ကွယ်မကောင်းတာယူမလုံးနဲ့ပေါ့မပြောနဲ့ပေါ့စိတ်မကူးနဲ့ပေါ့ဒီအရေးချင်းမပြည့်တာကိုတော့ဖြည့်ကိုဖြည့်ရတယ်မိဘတွေကနားထောင်နေရင်မိဘတွေကလည်းကိုကိုကိုလည်းအဲ့လိုဖြည့်ရမယ်တာသမီးတွေကိုလည်းဒါလေးတော့သိအောင်ပြောပြရတာသမီးတွေကနားထောင်နေရင်လည်းပဲကိုကိုကိုလည်းကောင်းတဲ့ကောင်းအောင်ဖြည့်ရမယ်အဲ့ဒီအမှန်တစ်ခုလုံးမဖြစ်အောင်ကြိုးစားရမယ်မိဘတွေကိုလည်းနားလည်အောင်ပြောပြပေါ့ဆရာနဲ့တပည့်တပည့်နဲ့ဆရာလူကြီးနဲ့လူငယ်လူငယ်နဲ့လူကြီးအသီးသီးမိသားစုတိုင်းမိသားစုတိုင်းဟာဒီဒီလေးများဝင်သွားရင်ကိုကိုကိုလည်းမမားတော့ကိုကိုလည်းမမားတော့မမားယုံနေမကဘူးဒီအသည့်လေးဝင်သွားရင်ပြဿနာကြီးငယ်ဖြစ်လို့အကြီးကိုအငယ်ကကတော့ရတဲ့ပြဿနာကြီးငယ်ဖြစ်လို့အကြီးကိုအငယ်ကအယုတ်တိပေးရတဲ့ထုံနှန်းစင်တာဟာယဉ်ကျေးမှုမဟုတ်ပါဘူးတကယ်ယဉ်ကျေးမှုဆိုတာမိုက်ထားပြီးမှလိမ္မာအောင်လောက်တာကိုယဉ်ကျေးမှုခေါ်တာမဟုတ်ဘူးရိုင်းထားပြီးမှယင်လာအောင်လုပ်တာကိုယဉ်ကျေးမှုခေါ်တာမဟုတ်ဘူး။ငကိုကလေးကယဉ်ယဉ်ကျေးကျေးနဲ့နေကြတဲ့သူတွေကဒီအစဉ်အလာလေးကိုလုပ်တာကိုသာယဉ်ကျေးမှုလို့ခေါ်တာပါ။ဒါမို့တို့အမျိုးထဲမှာကြီးတူငယ်တူဘာမှပြဿနာမဖြစ်တဲ့အခိုက်မဖြစ်တဲ့အခါမှာလေနှစ်စဉ်နှစ်တိုင်းကြီးတူငယ်တူကရှစ်ခိုးကတော့ရိုသေပူဇော်တဲ့ပွဲတဆင့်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 ပေါ့နောက်ဆုံးအိမ်အောင်ကြပြီးသားအကြီးတွေကိုအိမ်အောင်မကြသေးတဲ့လူငယ်လူရွယ်တွေကလည်းယူသည်လေးစားတာအဲ့လိုမျိုးပွဲလေးကိုနှစ်တိုင်းဖြစ်ချင်တာပါပဲဒါပေမဲ့လို့နားလည်ပါတယ်ကိုကြုံတယ်လို့သူတို့ကြုံညီမှကြုံရမယ်ကိုတွေးတယ်လို့သူတို့တွေးခြင်းမှတွေးကြမယ်ကိုခံစားတယ်လို့သူတို့ခံစားခြင်းမှခံစားမယ်ကိုကြုံတယ်လို့ကိုတွေးတယ်လို့ကိုခံစားတယ်လို့သူတို့ကြုံကတွေးရခံစားရအောင်တော့သူတို့ဒီလိုလှုပ်ချင်စိတ်ရှိခြင်းမှလည်းရှိမေတဲ့ရှိကြရင်တော့တို့အမျိုးမှမဟုတ်ပါဘူးဘယ်အမျိုးဖြစ်ဖြစ်ဒီကောင်းတဲ့ယဉ်ကျေးမှုကိုကျင့်စေခြင်းလားတို့မြန်မာနိုင်ငံတနိုင်ငံလုံးကဒီယဉ်ကျေးမှုတွေကိုကျင့်စေခြင်းလားအဲ့လိုဆိုရင်ကြီးတဲ့လူလည်းမမားတော့ဘူးငယ်တဲ့သူလည်းမမားတော့ဘူးဆိုဘယ်တော့ကောင်းနိုင်မလဲတဲ့အဲ့ဒါလေးကိုဘဝမှာတစ်စည်းတစ်စောင်းအနေနဲ့ကြုံခဲ့ရတာဟာဖုံဖုံတို့အတွက်တော့အလွန်ကျေးဇူးများသွားတယ်အလွန်နေတတ်မှုထိုင်တတ်မှုအတွက်အထောက်အကူပြုခဲ့တယ်အဲ့ဒီတစေတစောင်းလေးကြည့်မိတာလေးကြောင့်ပဲဘဝလေးကဖြောင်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 လာပါလေအဲ့ဒါလိုပဲဖြောင်တဲ့ဖြောင်သွားခြင်းနဲ့ဆန္ဒရှိသလိုကိုအနာနီးကလူတွေရောကိုဘဝချင်းကလူတွေရောအားလုံးဒီလိုပဲကိုဘဝကိုဖြောင်ခြင်းနဲ့ဆန္ဒမျိုးတော့ရှိမှာပဲလို့နှလုံးသွင်းမိတဲ့အတွက်ဖြောင်အောင်အတိတိုးပြီးတော့ကြင်ကြံဆောင်ရွက်နိုင်ရတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း